ုမြင်တွင်းနေရတဲ့မြင်ကွင်းอ่ะဆိုလို့ရှိရင်အကြမ်းဖက်စစ်တပ်ကနေပြီးတော့လေကြောင်းရံကိုအသုံးပြုပြီးတော့ကျွာတွေကိုမီးရှို့နေတဲ့မြင်ကွင်းပဲဖြစ်ပါတယ်။မွန်ပြည်နယ်ကြိုင်မြောင်းမြို့နယ်အတွင်းကဓမ္မတက်ကြီးရွာကိုအကြမ်းဖက်စစ်တပ်ကမတ်လ28ရက်နေ့မွန်းလ2နာရီမှာလေကြောင်းကနေမီးလောင်ပုံးနဲ့ကျဲချခဲ့တာလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာတွေပြုလုပ်ခဲ့ပါတယ်အဲ့ဒီတိုက်ခိုက်မှုအတွင်းမှာကြေးရွာအတွင်းကနေအများအပြားမီးလောင်ပျက်စီးခဲ့ရပါတယ်ဂျပန်စစ်တပ်ကတော့မီးငြှိမ်းတပ်ဖို့မော်လမြိုင်ကနေထွက်လာတဲ့မီးတပ်ကားတွေကိုတန်ကလောင်ရွာမှာဖြတ်တန်းခွင့်မပေးဘဲပိတ်ထားတာကြောင့်မီးလောင်ပျက်စီးမှုပိုမိုများပြားခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်အခုလိုတိုက်ခိုက်မှုပြုလုပ်ခံရတဲ့ဓမ္မတကြီးရွာဟာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲနဲ့အဂျပန်စစ်တပ်ကအတလွတ်တိုက်ခိုက်မှုပြုလုပ်ခဲ့တာလို့လည်းသိရပါတယ်စီးရေးနိုင်ငံရေးတန်တမာရေးအဖက်ဖက်မှာရှုံးနေနေတဲ့အဂျပန်စစ်တပ်ကပြည်သူတွေနေထိုင်ရာရက်ွက်တွေကြေးရွာတွေကိုရည်ရချက်ရှိရှိနဲ့တိုက်ခိုက်မှုတွေပြုလုပ်နေတာပါမြန်မာနိုင်ငံတဝန်းမှာအကြမ်းဖက်စစ်တပ်ရဲ့စစ်ကြောင်းထိုးဝင်ရောက်တာမိရှို့ဖျက်ဆီးတာဖမ်းဆီးနှိပ်စက်တာလက်နက်ကြီးနဲ့ပစ်တာလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေကြောင့်နေရဆွန့်ခွာထွက်ပြေးရသူအရေအတွက်က၃နှစ်အတွင်းမှာ1.6တန်းကျော်ထိရှိထားတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံအိုချာရဲ့စီးရင်တွေအရသိရပါဗျာ။